တရုတ်မြန်မာစီးပွားရေးစင်ကြံ CMEC ရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့နေပြည်တော်ကြောက်ဖြူကာလန်ရဲ့နောက်ဆုံးအပိုင်းမေယီကြောက်ဖြူလမ်းမအတွက်ဖြစ်နိုင်ခြေလေ့လာမှု Feasibility Study ပြုလုပ်တော့မယ်လို့သိရှိရပါတယ်။လက်ရှိမှာမေယီကြောက်ဖြူလမ်းမအတွက် Feasibility Study လုပ်ဖို့တရုတ်မြန်မာနိုင်ငံ MOU ရေးထိုးနိုင်ရေးစီစဉ်ဆောင်ရွက်နေတယ်လို့ဆောက်လုပ်ရေးဝန်ကြီးဌာနလမ်းအုပ်စုဌာနရဲ့တာဝန်ရှိသူတို့ကပြောပါတယ်။ဒီလမ်းစီမံကိန်းကနှစ်နိုင်ငံကုန်သွယ်ရေးအတွက်အရေးပါတဲ့လမ်းမိုင်တစ်ခုပါလို့ရင်းကဆိုပါတယ်။ဒါအပြင်မေယီကြောက်ဖြူလမ်းမိုင်ကကြောက်ဖြူအထူးစီးပွားရေးဆောင်တဲ့ရေနက်စိတ်ကန်စီမံကိန်းကနေအသုံးပြုမဲ့ရင်းစည်းရေးပမာဏအတွက်မျှော်မှန်းဆောင်ရွက်တဲ့လမ်းမိုင်တစ်ခုဖြစ်တယ်လို့လည်းတာဝန်ရှိသူကဆက်ပြောပါတယ်။နေပြည်တော်အောင်လန်းမေယီကြောက်ဖြူလမ်းစီမံကိန်းက CMEC ရဲ့စောလျင်စွာဆောင်ရွက်ရမယ့်စီမံကိန်းတွေကတစ်ခုအပါအဝင်ဖြစ်ပြီးအရေးကြီးတဲ့လမ်းမိုင်တစ်ခုလို့လည်းဆိုကြပါတယ်။အဝေးပြေးကားလမ်းစီမံကိန်းအတွက် Feasibility Study ဆောင်ရွက်ဖို့ဆောက်လုပ်ရေးဝန်ကြီးဌာနနဲ့တရုတ် Engineer Company CHEC တို့အကြား2018ခုနှစ်မှာ MOU လက်မှတ်ရေးထိုးခဲ့ပါတယ်။ဒါအပြင်အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထက်2020ပြည့်နှစ်နစ်ဆန်ပိုင်းမှာလာရောက်ခဲ့တဲ့တရုတ်သမ္မတရှီဂျင်းဖင်ရဲ့ခီးစဉ်မှာလည်းအစီရင်ခံစာလွှဲပြောင်းပေးအပ်ခြင်းစာလာကိုပေးအပ်ခဲ့ပါတယ်ခင်ဗျာ။